င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှငွေးနေဓမ္မတေးလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မတ်လ၁ရက်နေ့မှာကြက်ရောက်တဲ့မွန်နေရှင်များကတော့လိုက်ကော်မြို့မှနော်ပွဲဖော်မန္တလေးမြို့မှမတင်ရွှေတန်တွဲမြို့မှချစ်ဖူးငငယ်မုံရွာမြို့မှမျိုးတင့်ဦးမုံရွာမြို့မှပဲကျော်စိုးထွန်းစင်ကူမြို့မှစော်တိန်ဝင်းခေါ်ဘိုးစော်ညောင်ရွှေမှနော်ပဲပဲမြကြည်နာမှစိုက်နုပန်တို့ပဲဖြစ်ပါတယ်ဒီကနေ့မတ်လ၁ရက်နေ့မှာကြက်ရောက်တဲ့ငွေနေရှင်များနားဆင်အပေးနေသူများအလုံးအပေါ်ဘုရားသခင်ကောင်းကြီးများစတဲ့တဘူတော်၍ခံစားရပါသေးကြောင်းအဆက်တမတရားမြန်မာဝိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေးရင်တည်တန်ရှင်ဇံမနူးတည်ဆိုထားတဲ့ကောင်းကင်ဘုံမှကျူဇူပါဤဆိုတဲ့ဓမ္မသင်ကိုတင်ဆက်ပေးလိုက်ပါတယ်Thank you.
ညီချမ်းရေးအတွက်ပုံရမကြီးဖရန်စစ်အရှင်သူမြတ်ဤဆုတောင်းမြတ်တာညီချမ်းရေးဤအရှင်ဖျားသခင်တပည့်တော်တို့ဤဆုတောင်းတန်ကိုနာညောင်းတော်မူပါတပည့်တော်တို့သည်မိမိတို့ဤကိုယ်ပိုင်စွမ်းအားနှင့်လက်နှင့်အင်အားများဖြင့်ပရိပခါများကိုဖြည့်ရှင်ရန်ကျိန်ဖန်များစွာနှစ်ပေါင်းများစွာကြိုးစားခဲ့ကြပါသည်သို့သောရန်လိုမှုများနှင့်အမိုက်မောင်ဖုံလွှမ်းသောအချိန်ကာလများကိုတပည့်တော်တို့တွေ့ကြုံခဲ့ကြရသည်တွေးမြည်ကြမှုအသက်ပေါင်းများစွာဆုံးရှုံးရမှုမျှော်လင့်ချက်များပြည့်တုံးခဲ့ရမှုတို့ဖြင့်သာကြုံတွေ့ခဲ့ကြရပြီတပည့်တော်တို့၏ကြိုးစားအားထုတ်မှုမှာအချီးနီးတက်တဲ့ဖြစ်ခဲ့ပါသည်အိုသခင်တပည့်တော်တို့အားယခုပင်ကယ်တော်မူပါငြိမ်းချမ်းရေးကိုပေးသနာတော်မူပါငြိမ်းချမ်းရေးကိုတပည့်တော်တို့အားတင် जा ပေးတော်မူပါငြိမ်းချမ်းရေးခီးအတွင်တပည့်တော်တို့၏ခြေလမ်းများကိုလမ်းညွန်ပေးပြင်တော်မူပါတပည့်တော်တို့၏မျက်လုံးများနှင့်နှလုံးသားများကိုဖွင့်ပေးတော်မူ၍နောင်နောင်မိတိအခါများစစ်မဖြစ်ရစစ်ပွဲနိုင်အရာရာသည်အရှုံးဟုပြောနိုင်ရန်ခွန်အားတတိကိုပေးသနာတော်မူပါငြိမ်းချမ်းရေးရရှိရန်အတွေ့လက်တွေ့လှုပ်ဆောင်နိုင်ရန်ခွန်အားပေးသနာတော်မူပါဩသခင်အာဗြဟံဤဖျားပရောဖက်တို့ဤဖျားချစ်ချင်းမေတ္တာဤဖျားကိုရောရှင်သည်တပည့်တော်တို့အားဖန်ဆင်းတော်မူ၍လူသားအချင်းချင်းညီကမွန်မအဖြစ်အတူရှင်တွဲရှင်သန်နေထိုင်ကြရန်ဖိတ်ခေါ်တော်မူပေသည်တပည့်တော်တို့အားငြိမ်းချမ်းရေး၏အသုံးခံကရိယာများဖြစ်စေတော်မူပါတပည့်တော်တို့နှင့်ဆန့်ကျင်သူများအားမိမိတို့၏ညီကမွန်မများဖြင့်ကြည်မြင်တတ်စေတော်မူပါစစ်လက်လက်များမှသည်ငြိမ်းချမ်းရေးကိုဖော်ဆောင်သောကရိယာများဖြစ်တော်၎င်းကြောက်ရွံ့ထိတ်လန့်ခြင်းမှာစိတ်ချယုံကြည်မှုတို့၎င်းခိုက်ယံဖြစ်ပွားခြင်းမှာခွင့်လွှတ်ခြင်းတို့၎င်းပြောင်းလဲစေဖို့နိုင်ငံသူနိုင်ငံသားများကလူလားတောင်းဆိုနေကြခြင်းကိုဂရုတစိုက်အလေးအနက်နှလုံးသွင်းစေတော်မူပါစိတ်ရှိတိခံမှုနှင့်စိတ်ဆက်ညှိနှိုင်းမှုတို့ကိုရွေးချယ်နိုင်စေရန်တပည့်တော်တို့၌မျှော်လင့်ချက်မိတော်ကိုဆက်လက်ရှင်သန်စေတော်မူပါဤနည်းဖြင့်ငြိမ်းချမ်းရေးသည်နောက်ဆုံးတွင်အောင်ပွဲစဉ်နိုင်ပြီးကွဲပြားခြင်းအမုံတရားနှင့်စစ်ပွဲဟုသောစကားလုံးများကိုလူသားတိုင်းဤနှလုံးသားများမှပျောက်ကွယ်စီတော်မူပါ။အိုသခင်တပည့်တော်တို့ဤရှာနှင့်လက်တို့ဤကြမ်းတမ်းခက်ထန်ခြင်းကိုပယ်ရှားတော်မူပါ။ညီအကိုဟုသောစကားလုံးသည်တပည့်တော်တို့အားအစဉ်စီလုံးစီ၍တပည့်တော်တို့၏အသက်တာလမ်းသည်ရှာလွန်ငြိမ်းချမ်းရေးဖြစ်စေရန်အတွက်တပည့်တော်တို့၏စိတ်နှလုံးကိုအသစ်ပြုပြင်တော်မူပါအာမင်မင်္ဂလာပါဓမ္မမိတ်ဆွေပေါင်းတို့ဒီလောကမှာလူအမျိုးမျိုးစိတ်ထွေထွေရှိပါတယ်ချစ်သူမုန်းသူတွေရှိတတ်ကြပါတယ်တခါတလေမှာအနည်းဆုံးသောသူကကို့အတွက်အန္တရာယ်အပြည့်ဆုံးသောသူဖြစ်တတ်ပါတယ်။ဒီနေ့ကြားနာရတဲ့ပထမကျမ်းစာကဘာဦးကျမ်းအခန်းကြီး39မှာမနာလိုမှုဟာလူကိုသေစေနိုင်ပါတယ်။သူများကောင်းစားတာကိုမုတ္တိတာမပွားနိုင်တာကိုလည်းပဲတွေ့ရပါတယ်။ကျမ်းစာမှာဖခင်ဖြစ်တဲ့ယာကုပ်ကသူကြီးမှရတဲ့သားလေးဂျိုးဆက်ကိုအင်မတန်ချစ်တယ်ဒါကြောင့်မလို့လှပတဲ့အဝတ်လေးချုပ်ပေးတာကိုအကိုကြီးတွေဖြစ်တဲ့သူတွေကမနာလိုမရှုစိမ်ဖြစ်ကြပါတယ်မုန်းကြတယ်တပ်ဖို့အထိကြိုးစားကြပါတယ်နောက်ဆုံးကုန်တယ်တွေကိုငွေတပြား20နဲ့ရောင်းစားလိုက်ကြတယ်ရင်နာစရာအသေးနာစရာဇလန်းလေးတစ်ပုဒ်ပါပဲသို့တော့ဇလန်းကဒီမှာနေမပြီးတော့ပါဘူးဆက်ဖက်ကြည့်ရင်သူတို့စွန့်လိုက်ကြတဲ့ဂျိုးဆက်ကအီဂျစ်မှာကျွန်ခံရပေမဲ့နောက်ဆုံးတော့ဖျားရဲ့ကျေးဇူးတော်နဲ့ဘယင်ခံဖြစ်လာတယ်။သူတို့ကိုအပြစ်မမြင်ပဲအငတ်ဘေးသေဘေးကနေပြီးတော့မှသူတို့ကိုကယ်ခဲ့ပါတယ်။အမုန်းနဲ့မတုတ်ပြန်ခဲ့ဘူး။မေတ္တာနဲ့ပဲတုတ်ပြန်ခဲ့ပါတယ်။မေတ္တာရဲ့စွမ်းအားခွင့်လွှတ်ခြင်းရဲ့စွမ်းအားကအစွမ်းကြီးလာပါတယ်။
အခင်ယေရှုကလည်းပဲဒီနေ့အသက်ပေးတဲ့နှုတ်ဘက်တော်မှာလူတို့ပယ်ထားသောကြောက်ဟာတောင်းချောက်ကြောက်ဖြစ်လာတယ်လို့ဆိုပါတယ်ကျွန်တို့ဖခင်ရဲ့ကျေးဇူးတော်တွေကိုတန်ဖိုးထားဖို့လိုပါတယ်လူဆိုတာချမ်းသာဖို့ထက်ကျမ်းမာဖို့ကအရေးကြီးပါတယ်ကျွန်တို့သိတဲ့အတိုင်းအာမန်ရှိဖို့ထက်အမှားအမှန်သိဖို့ကအရေးကြီးပါတယ်လူရည်တန့်ဖို့ထက်လူပိသားဖို့ကပိုရည်ကြည့်တယ်။ပညာတက်ဖို့ထက်စာနာဖို့ကအရေးကြီးပါတယ်။ဒီနေ့ကြားရတဲ့ကျမ်းစကားမှာအကိုကြီးတွေကမစာတန်တက်လို့ညီငယ်လေးမှခံစားခဲ့ရတယ်။အကြီးကောင်းရင်စံစားရပေမဲ့အကြီးမကောင်းရင်ခံစားသွားရတတ်ပါတယ်။မျိုးကောင်းဖို့ထက်အဆိုးကောင်းသိဖို့ကပိုရည်ကြည့်ပါတယ်။ဒါမှလူပိသားမယ်။လူတိုင်းလူပိသားကြမယ်ဆိုရင်ချစ်ချင်းမေတ္တာနဲ့ဖွဲ့တာဖြစ်တဲ့အတွက်ငြိမ်းချမ်းကြပါမယ်။ဘသူတွေကဒီငြိမ်းချမ်းရေးကိုတည်ဆောက်မလဲ။ကကစကိုကစပြီးကြင့်ကြံတည်ဆောက်ပါ။ဘသူကိုအတူယူကြမလဲ။ငြိမ်းချမ်းခြင်းရဲ့အရှင်ယေရှုခရစ်တော်ဖျားရှင်ကိုအတူယူကြရပါမယ်။သူ့ရဲ့ချစ်ချင်းငြိမ်းချမ်းခြင်းအစေခံခြင်းတွေကငြိမ်းချမ်းရေးအတွက်ဦးတည်ပါတယ်။ဒါကြောင့်ဖရားရဲ့ငြိမ်းချမ်းခြင်းဝမ်းမြောက်ပျော်ရွှင်ခြင်းတွေကိုပိုင်ဆိုင်တဲ့ပြန်လည်မျှဝေသူတွေဖြစ်ကြပါစေမေတ္တာပေးလို့မေတ္တာရသူတွေဖြစ်ကြပါစေကြားနာသူအပေါင်းနှလုံးစိတ်ဝမ်းငြိမ်းချမ်းကြပါစေဒီတစ်ပတ်ထိမ့်သိမ့်ကြစေတဘာဝအမွေအစီအစဉ်မှာတော့တဘာဝပဝင်းခြင်းထိမ့်သိမ့်ကာကွယ်ဖို့လိုက်နာသင့်တဲ့အကြံဉာဏ်၁၀ချက်ကိုဖော်ပြပေးသွားမှာဖြစ်ပါတယ်နံပါတ်၁တပင်းများများဆိုင်ပါနံပါတ်2တောက်တိုက်နေစဉ်အတွင်းရေပိုက်ကောင်းကိုပိတ်ထားပါ3မလိုအပ်တဲ့အခါမိပိတ်ထားပါ4ဈေးဝယ်ထွက်တဲ့အခါအဝတ်အစားနဲ့ပြုလုပ်ထားတဲ့အိတ်ကိုအသုံးပြုပါ5စာရွက်တွေကိုမလိုအပ်ဘဲမဖြုံးတီးပါနဲ့6ပလတ်စတစ်အိတ်အသုံးပြုခြင်းလျှော့ချပါ9ရင်းများအသုံးပြုခြင်းထက်တတ်နိုင်သမျှလမ်းလျှောက်ကြပါ10အသုံးပြုပြီးပစ္စည်းများကိုတခြားပစ္စည်းအဖြစ်ပြောင်းလဲတီထွင်ပြီးပြန်လဲအသုံးပြုပါ9အမိုက်များကိုမီးမရှို့ပါနဲ့10တာမန်မိသည်များအစားလျှက်စစ်ဓာတ်အားလျှော့ချပေးတဲ့မိသည်များကိုအသုံးပြုကြပါကျမကတော့ပင်ကီတီရီကျော်ပါ Francisco တူကွေးကြောင့်ယခုရပိုင်းအစီအစဉ်များကိုရွှေဆိုင်ထားရခြင်းတည်း Vatican ရဲ့သတင်းပြန်ကြားရေးရုံးမှတနင်္လာနေ့ကပေါ်ရမင်းကြီးဖရန်စစ်ရဲ့ဂျမားရေးအခြေအနေကြောင့်တွေးဆရန်ရှိတဲ့အစီအစဉ်များအားလုံးကိုရွှေ့ဆိုင်းထားရကြောင်းသို့တော့အပြားမရှိကြောင်းကိုသာအတည်ပြုထားတာဖြစ်ပါတယ်။တက်တော်88နှစ်ပြည့်ပြီဖြစ်တဲ့ပေါ်ရမင်းကြီးဖရန်စစ်ဟာပြီးခဲ့တဲ့တနင်္လာနေ့ကအေဗီလာမှာထာဝရယဟတိကခံယူမဲ့ဥပဇင်းများနဲ့တွေ့ဆုံဖို့စီစဉ်ထားခဲ့ပေမဲ့လည်းရွှေ့ဆိုင်းခဲ့ရတာဖြစ်ပါတယ်။ပေါ်ရမင်းကြီးဟာတနုနှစ်နေမွန်တဲဆူတောင်းဖြစ်တဲ့အန်ဂျယ်လုစ်မြစ်တာဆိုပြီးခုနှစ်အတွက်ကိုထောက်ရှုချက်ပေးစဉ်အထိကျမ်းမာရေးကောင်းနေခဲ့ဟန်ရှိပါတယ်။ယခင်နှစ်နိုဝင်ဘာကလည်းပေါ်ရမင်းကြီးဟာယခုကဲ့သို့ရုပ်တရက်တုပ်ကွေးဖြစ်ပြီးအစီအစဉ်များကိုရွှေ့ဆိုင်းခဲ့ရပါတယ်။ဒီနောက်မှာတော့ဈေးရုံတက်ပြီးအဆုပ်ကိုစစ်ဆေးမှုများပြုလုပ်ခဲ့ရတာပါ။ဒါပေမဲ့လည်းစစ်စစ်ချက်ရဲ့ရလကောင်းရခဲ့တဲ့အတွက်တရင်300ကျောင်းတိုက်ကိုရက်နှင်းငယ်တွင်ပြန်လာနိုင်ခဲ့ပါတယ်။ယခင်နှစ်ဒီဇင်ဘာလကလည်းပေါ်ရမင်းကြီးဟာဒူဘိုင်းမှာကျင်းပတဲ့ကမ္ဘာရာသီဥတုပိုနွေးလာမှုဆိုင်ရာအစည်းအဝေးကြီးဖြစ်တဲ့ COP28 ကိုလည်းမတရားနိုင်ခဲ့ပါဘူး။သူတို့ချိန်မှာလည်းလေပြေရောင်တဲ့ဝေဒနာကိုခံစားနေရတဲ့အတွက်ဆရာဝန်ကအနားယူရန်လိုအပ်ကြောင်းညွှန်ကြားခဲ့တာကြောင့်ဖြစ်ပါတယ်။တနုန်နေနီအန်ဂျယ်လိုမီတာဆူတောင်းပြီးတဲ့နောက်မှာတော့ပုံရမင်းကြီးကယနေ့ဟာရုရှားမှယူကရိန်းအားကြီးကျော်ခဲ့တဲ့နှစ်နှစ်မြောက်နှစ်ပတ်လည်နေ့ဖြစ်ကြောင်းငင်းချမ်းရေးအတွက်ဆူတောင်းရန်အလင်းဖြစ်တဲ့ယေရှုသခင်ထံမှာ၎င်းတို့ရဲ့အကြည့်များကိုရွှေ့မသွားစေရန်အပေးမြအသေးချာတိခိုက်တန်းရရကြပျက်စီးကြနာကျင်ကြမျက်ရည်ချောင်းစီးနေကြမည်ကိုသတိရရန်ဒီအချိန်ဤဟာရှည်လျားတဲ့ဆိုးရွားမှုကိုဖြစ်စေကြောင်းဤဒီအချိန်မှာအဆုံးသတ်မည်ကိုမသိမမြင်ရသေးကြောင်းမိတို့ပင်ဖြစ်စဉ်ပုံရမကြီးအနေနဲ့ကြီးမားပြင်းထန်လာတဲ့နာကျင်မှုကိုခံစားနေရတဲ့ယူကရိန်းနိုင်ငံသားတဦးစီအတွေ့အစဉ်ဆူတောင်းပေးနေကြအထူးသဖြင့်အပြစ်မဲ့တဲ့တရားခံများအတွေ့ဆူတောင်းပေးနေကြထို့အတူတရားမျှတခြင်းနဲ့အတွက်ရှိမဲ့ညီချမ်းရေးကိုဥတည်တဲ့တန်တမာနီလမ်းများတွေ့ရှိပြီးလက်ရှိအခြေအနေဆိုးကိုအနည်းငယ်ကင်တွယ်ဖြေရှင်းနိုင်ခွင့်ရရှိရန်ကိုလည်းဆူတောင်းပေးလျက်ရှိကြောင်းဖြင့်မိန့်ကြားခဲ့ပါတယ်ဆိုတာကို CNN သတင်းအရသိရှိရပါတယ်ကျွန်မဆစ်စတီလူစီယာတနအောင်ပါရှင်
Yeah.
မင်္ဂလာပါရှင်။ Radio Veritas Asia အာရှသမတရားအသံွင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အသံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စီတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတည်ငောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်။ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။စုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။Thank you.